ပညာရွှေအိုးလူမခိုးတို့ပညာရဲရင်ပွဲလေတင်တို့စာအုပ်စာပေလူမိတ်ဆွေဆိုတဲ့စကားပုံတွေကကျွန်တော်တို့ကြားဖို့ပြီးသားဟိုးငယ်ငယ်လေးကတည်းကသိခဲ့တဲ့စကားပုံတွေပါအဲ့လိုပဲအခုခေတ်ကြီးက knowledge ခေတ်ဖြစ်တဲ့ကြောင့်မလို့ဒီပညာနဲ့ဗဟုသုတရဲ့တန်ဖိုးဟာဘယ်လောက်ထိကြီးမားတယ်ဆိုရလဲအားလုံးသိထားပြီးသားပါဒါပေမဲ့ကျွန်တော်တို့တွေကစာဖတ်နှုံးတွေကြာလာတယ်ဒီပညာနဲ့ဗဟုသုတကိုလေ့လာလိုက်စားမှုတွေအားနည်းလာပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အောင်ပြည့်ထွန်းဖြစ်ပြီးတော့ဒီ AP Mastery ကိုစတင်ခဲ့တဲ့တည်ထောင်သူပါကျွန်တော်ဘာကြောင့်လို့ဒီ AP Mastery ကိုစတင်ခဲ့တာလဲဆိုရင်ကျွန်တော်ရဲ့ mix တွေကိုဒီနိုင်ငံတကာပညာရှင်တွေရဲ့ international bestseller စာအုပ်တွေနဲ့တိုက်ရိုက်ထိတွေ့လို့ရအောင်မိတ်ဆက်ပေးကြပါကျွန်တော်တို့တွေကဒီ international bestsellers တွေကိုသိပြီးတော့မဖတ်ဖြစ်ကြပါဘူးဘာကြောင့်လဲဆိုလို့ရှိရင်ပထမတစ်ခုကတော့ language barrier ဒါမှမဟုတ်ဘာသာစကားအခက်အခဲကြောင့်ပါအင်္ဂလိပ်စာကိုဖတ်ဖို့ဆိုတာကျွန်တော်တို့အများစုအတွက်မလွယ်ကူပါဘူးဒုတိယချက်ကတော့ဒီ international bestseller စာအုပ်တွေကဈေးကြီးပါတယ်စာအုပ်တို့ကို2000အထက်မှာပေးရပါတယ်ပြီးတော့ဝယ်ဖို့ကလည်းခဲရပါတယ်တတိယနဲ့အရေးကြီးဆုံးချက်ကတော့ကျွန်တော်တို့ကဒီစာအုပ်တို့ကိုပြီးအောင်ဖတ်ဖို့ဆိုရအချိန်မပေးနိုင်မနဲ့အလုပ်တွေအများများနေလို့လည်းဖြစ်ပါတယ်အဲဒါကြောင့်မလို့ဒီကြုံတွေ့နေရတဲ့အခက်အခဲ၃ခုကိုဖြေရှင်းဖို့အတွက်ကျွန်တော်ဒီ AP Mastery မှာ international bestseller စာအုပ်တွေကိုကျွန်တော် video lecture တွေဖြစ်ပြန်လည်ပြီးတော့ဆွေးနွေးရှင်းပြထားပါတယ်တကယ်လို့မိတ်ဆွေကဒီဆွေးနွေးရှင်းပြမှုတွေကို live ပါဝင်ခြင်းနဲ့ဆိုလို့ရှိရင်လည်းပါဝင်လို့ရပါတယ် bestseller တအုပ်ကို video lecture ဖြစ်တစ်နာရီကနေတစ်နာရီခွဲအတွင်းဆွေးနွေးပေးထားတဲ့အတွက်ကြောင့်မလို့အပေါ်ယံဆွေးနွေးတာမဟုတ်ဘဲနဲ့ဒီစာအုပ်ထဲမှာပါတဲ့အရေးကြီးတဲ့ details တွေ key points တွေအားလုံးလည်းပါဝင်ပြီးသားဖြစ်သွားပါတယ်ဒါတွေမကဘဲနဲ့ video books တွေမကဘဲနဲ့စာအုပ်တွေကိုကျွန်တော်က visual books အနေနဲ့လည်းပြန်လည်ပြီးတော့ download လုပ်လို့ရအောင်စီစဉ်ပေးထားပါတယ်ဆိုလိုတာကတော့ဒီ international bestseller စာအုပ်တွေက key points တွေကိုဆွဲထုတ်ပြီးတော့ slide တွေဖြစ်ပြင်ပေးထားတဲ့ကြောင့်မလို့ဒီ slide တွေကို make sure တော့ download ယူလို့ရတယ်ပြီးရင် key points တွေကိုပြန်လည်ပြီးတော့ကိုကြိုက်တဲ့အချိန်မှာပြန်လည်လေ့လာလို့ရပါတယ်။ဝန်တာစရာစကားကတော့အခုဆိုလို့ရှိရင်ဒီ AP Mastery စာဖတ်ဝိုင်းမှာနိုင်ငံတကာကုမ္ပဏီကြီးတွေက professional တွေလုပ်ငန်းရှင်တွေပညာရှင်တွေလူငယ်တွေကျောင်းသူကျောင်းသားတွေအများကြီးပါဝင်လာပါပြီ။မိတ်ဆွေမေးနိုင်တဲ့ဟာတကယ်ဟော AP Mastery ကအကျိုးရှိရလားဆိုတဲ့မေးခွန်းပါဒီမေးခွန်းကတော့ကျွန်တော်ကိုယ်တိုင်မဖြေဘဲနဲ့ဒီ testimonial လေးတွေမိတ်ဆွေကိုယ်တိုင်ကြည့်ပြပါအဲ့တော့တကယ်လို့မိတ်ဆွေကပညာနဲ့ဗဟုသုတကမိတ်ဆွေအတွက်တမိုးရှိတယ်ပညာနဲ့ဗဟုသုတကိုလည်းလေ့လာလိုက်စားခြင်းနဲ့ဆိုရင်ပညာနဲ့ဗဟုသုတကမိတ်ဆွေဘဝအတွက်ပြောင်းလဲမှုတွေလုပ်ပေးနိုင်တယ်ဆိုရင်ကျွန်တော်တို့ဒီ AP Mastery ထုတာစာပေစာဖတ်ဝိုင်းမိသားစုကနေပြီးတော့ကြိုးဆိုပါတယ်လို့ဖိတ်ခေါ်လိုက်ပါစေကျေးဇူးအများကြီးတင်ပါတယ်